ားလုံးမင်္ဂလာပါဗျာ။ဒီ channel ကြိုးစားပါတယ်နော်။အားလုံးမင်္ဂလာပေါင်းနေပြည့်စုံတော့နေလေးဖြစ်ပါစေဗျာ။ကဲကျွန်တော်ဒီတစ်ပတ်မှာလဲ3ဖိုင်အခုရောဆုံး4ဖိုင်တင်တာ4ဖိုင်လို့အောင်မယ်နော်။အော်5ဖိုင်တင်တာ4ဖိုင်အောင်မယ်နော်။တုံညာတင်နဲ့ကိုတုံညာတင်နဲ့အခွေတော့မအောင်လိုက်ဘူးနော်။တည့်ရကြာတာတွေတည့်ရတောက်ကြံနေတည့်ရတယ်မှာတော့4998အခွေလေးအပူးမပါတခါလဲပြောထားပြီလား6ွက်လေးနော်ကိုကနောက်ထပ်ကိုထွက်မယ်ဆိုတဲ့ဟာနဲ့ကျွန်တော်မင်းဆိုအောင်မပြောလဲရအောင်နော်အဲတချို့တွေကတဘောပေါက်ပါတယ်3ရက်တော့နောက်ထပ်ထက်လာမယ်လို့ကျွန်တော်ပြောထားတယ်3ရက်တော့ကိုကလာကိုလာမယ်ဆိုတာကျွန်တော်အဲ့ဒါနဲ့ဆိုရင်တော့အမှန်3ွက်မင်း3ွက်ရန်ပြောလဲရအောင်နော်ကျွန်တော်မပြောနိုင်ဘူးဘလို့ပဲဖြစ်ဖြစ်ပေါက်ကြတယ်ဆိုတော့ဝမ်းသာပါတယ်နော်တိကပေါက်ရင်တော့ခမောက်မရှုံညာဘူးကျွန်တော်အဲ့ဒီနီးနယ်လဲသွားမယ်အခွေလေးအခုလာမဲ့ပတ်ဆိုရင်အခွေလေးတွေမစိုးဘူးအခွေလေးတွေနဲ့ပြန်ပြီးတော့သွားမယ်ကျွန်တော်ရဲ့ member တွေကိုလည်းကျွန်တော်ပြောထားပါတယ်တခါလဲပြောမယ်ကျွန်တော်အခွေကိုအဓိကသွားမယ်လာမဲ့ပတ်လဲနော်တန်ဒီကုံထိုးအခွေလေးတွေนี่ไอ้ตัวอขุยนี้ดิแต่ตะนิกงอขุยนี้ส่วนตัวอขุยนี่เนาะดีมาอ๋องก็แลตะนิกงอขุยดีมาแลตะนิกงอขุยเนี่ยดีมา85တော့ตาณีไตมา85เม้ง80 85 80ปีเกินแล้วเนาะณีไตมาดีมา5ติ15တော့จนอขุยนายมวนญีกูนี่แลยาจาบาเลยเนาะကိုတက်3လေးကျွန်တော်မင်းပေါက်ကြတယ်နော်3 6ပေါက်ကြတယ်တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်9ချိန်ဒီဘက်ကို10ချိန်မှာ9ချိန်ပါတယ်ဆိုတော့အဆင်ပြေကြတာပေါ့နော်ဒီတစ်ဘက်မှာမှန်ပါလိမ့်လဲလိုင်းမွန်တင်တဲ့ပါမှာတော့ပုတ်တဖူးမကျော်6ကတော့ထွက်သွားတယ်နော်6ထွက်တယ်နောက်ထပ်အခွေမှာဟောတင့်ငါအခွေထွက်တယ်နောက်ထပ်6ခွန်ခွေ3ချိန်တော့ရကြမှာပေါ့နော်နိုင်မောโอเคခုကကျွန်တော်အစီအစဉ်လေးရပါလဲပုတ်တဖူးမကျော်လုံးပိုင်နဲ့ပရိလေးနော်အခွေမှာတခါတည်းကျွန်တော်တင်မယ်နော်ချင်းဒီကိုတော့โอเคကြည့်အောင်ဦးနဲ့လေးနဲ့နှလုံးပေါင်းခြင်း3ပါ3ကလုံးပိုင်ဒီလေးရဲ့တော့မှ3ထွက်မယ်3 6 6 3ထွက်တယ်3 4ထွက်တယ်4 3ထွက်တယ်ဟုတ်ပြီနော်ဆက်ကြည့်ခု5 3 3ကပေါင်းခြင်း5ပါငါလုံးပိုင်ငါထွက်မယ်လေးရတော့ထွက်လာ၈ငါထွက်တယ်တင့်ငါထွက်တယ်ဟုတ်ပြီနော်တကွက်လေးပဲဆိုတာရောကျွန်တော်တကွက်လေးတကမန်ပါတွေတကပြောမယ်နော်ကျွန်တော်တကွက်ကောင်းဟိုကတော့မင်းကတော့အနည်းဆုံးကျွန်တော်နှစ်ကွက်တော့ပြီးတယ်တကွက်တော့မပြီးဘူးနော်တကွက်ကောင်းမှလိုချင်တယ်တကွက်ပဲပြီးပဲဆိုရင်ညီကိုရင်တော့အဲ့လိုမျိုးဆိုရင်တော့တခါတည်းမလာခဲ့ပါနဲ့နော်မမ်ပါကျွန်တော်မပြီးတော့လို့ပါဗျမလာနဲ့ဆိုတာโอเคစကြည့်အောင်ခုနဲ့ရှင်းနဲ့ဒီနှလုံးပေါင်းရင်5ပါပဲโอเค5လုံးပိုင်း5ထွက်လာရှင်း5ဆိုပြီးထွက်တယ်နော်ရှင်း5တင်5နောက်ထပ်ဒီလေးလုံးပေါင်းရင်နေလုံးပေါင်းရင်3ညပါဟုတ်ပြီ3ညလုံးပိုင်ပါ3ညထွက်လာသူညမထွက်ဘူးဘာပေါက်တယ်လေသူညမထွက်ခဏလေး sorry က
ော့ကျွန်တော်ဘယ်ဟာနဲ့အဲဆိုရင်ကျွန်တော်ဒါလေးကိုပြန်ပြီးဖြောက်လိုက်ပါတော့ဟုတ်ပြီနောက်တစ်ခုပါလဲအရင်ဒါလေးကိုအရင်ပြလိုက်ပါ၄ခု6သုံးလုံးပေါင်းနေ9ပါ9လုံးပါကိုလုံးမထွက်လာတကူသူပြီးထွက်လာဟုတ်ပြီနော်တကူသူထွက်ပါဟုတ်ပြီနောက်ထပ်စက်ကြည့်ဟုတ်ကဲ့နောက်ထပ်ဘယ်ဟာလဲဆိုဒီမှာဘယ်အောင်ပြရမလဲကူရဲ့ဒီအောင်လေးပဲဟမ်အေးအောင်ပြီးပါအကဲဖြည့်လိုက်ပါဗျာတော့ဥရေတုံညရေရှေ့ဥတုံညရှေ့တုံလုံးမောင်းရင်ခွန်ပါခွန်ကလုံးပိုင်းပါဟုတ်နော်ခွန်ထွက်လာခွန်လေးဆိုပြီးထွက်တယ်ဟုတ်ပြီစက်ကြည့်အောင်ကျွန်တော်တော့ခွန်တော့တည်းရအစာဆုံးအများကြီးမမှန်ပြီးတော့မအကူအညီလေးတွေနဲ့လောက်တာဆိုတော့နားလည်ပြီးပါနော်ဟုတ်ပြီကိုပေါ့ရှားတော့ကိုပေါ့ရှားတော့ပါရှားပြီးမှအကြမ်းပြင်းဒိန်းနားမှာမာကာလေးမှတ်ထားတော့မျိုးတာโอเคနော်ဆက်ကြည့်အောင်6နဲ့8နဲ့ဒီနှလုံးပေါင်းကြီးက4ပါ4ရလုံးပိုင်4ရလုံးပိုင်ပါလေးထွက်မယ်ထွက်လာလေးလေးဆိုပြီးထွက်တယ်เนาะဟုတ်ပြီချောက်ရေလေးရေတိရေချောက်လေးတိတုံးလုံးမောင်းကြီးတိပါတိကလုံးပါတိထွက်မယ်ထွက်လာတိတိမှာတိနေဆိုပြီးထွက်တယ်เนาะလေးရဲ့လေးရဲ့နှလုံးပေါင်းရဲ့ရှစ်ပါးရှစ်ကလုံးပိုင်းပါရှစ်ထွက်လာခွန်ရှစ်စုထွက်တယ်เนาะဟုတ်ပြီ9ရဲ့တွေ့ရအရင်လောက်လိုက်မလို့9ရဲ့3ရဲ့ခွန်ရဲ့9 3ခွန်3လုံးပေါင်းရဲ့9ပါး9လုံးပိုင်းပါထွက်လာ1 5စုထွက်โอเคနောက်ထပ်ဒီတုံညရေ6ရေ8တုံည6 8တုံမောင်ညက်4ပါ4ရလုံးပိုင်ပါဟောတော့4ရထွက်တယ်4 4ထွက်တယ်နော်ဟုတ်ပြီโอเคစက်ကြည့်6ရခွန်ရဒီနှမောင်းရ3ပါ3ရလုံးပါ3ထွက်ထွက်လာထွက်တယ်နော်3 6ထွက်တယ်6 3ထွက်တယ်ဟုတ်ပြီအစင်ပြီးတာကိုအရင်လုံးလိုက်မနော်6ရခွန်ရ4ရဒီမှာ6 4 1ပုံစံမျိုးပါ6ခွန်4 3နှမောင်းရခွန်ပါခွန်ကလုံးပါခွန်ထွက်မယ်ထွက်လာဥခွန်ဆိုမှုထွက်နော်ဟုတ်ပြီဒီမှာကြွေရောင်လေးပဲလေးလေးပုံစံမျိုး5ရက်4ရက်နှလုံးပေါင်းရင်ခုနှစ်ပါခုနှစ်ကတော့ဒါတကြိမ်ပဲဥခွန်ထွက်တာဟုတ်ပြီနော်ဥခွန်ကထွက်တယ်5ရက်นี่ติ5 1ติตรงลงมองเนี่ย7บาท7กับลงไปโอเคเนาะอันนั้นโหล่ะโอเคเนาะสวัสดีครับผมอ่ะ3เย6เย5เย3 6ผม3 6ผมตรงลงมองเนี่ย6บาท6กับลงไปมา6ถั่วนะ36ถွက်တယ်63ถွက်တယ်86ถွက်တယ်
ဟုတ်ပြီနော်ကဲကဲမနိုင်းမနိုင်းလည်းလာတော့မယ်ကဲစက်ကြည့်အောင်3ရက်6ရက်ဒီနှလုံးပေါင်းကြီးက9ပါတော့အဝါမှာဆက်ပြောမယ်နော်တခါတပြည်းနဲ့9ပါ9ကလုံးပါရဲ့9တက်ထွက်တယ်ဟုတ်ပြီနော်ဟုတ်ပြီနောက်တော့604အဲ့ပုံစံမျိုးပဲ3 4 3 4 3လုံးပေါင်းကြီးက4ပါတဲ့4လုံးပါရင်4ရက်တော့4ထွက်မယ်ပြောရထွက်တယ်ဟုတ်နော်4ထွက်တယ်3လေးစုပြီးထွက်ဟုတ်ပြီ4ရက်ခွန်ရက်နှလုံးပေါင်းကြီးက10ပါရှစ်ကလုံးပိုင်းပါဟုတ်ပြီရှစ်ထွက်တယ်ရှစ်ငါးပြီထွက်တယ်နော်၄ရက်တုန်းကပြောတာဟုတ်โอเคလေးရယ်တုံညရယ်ကိုးရယ်လေးတုံညကိုးတုံလုံးပေါင်းကြီးကတုံပါတုံလုံးပိုင်းတုံထွက်တယ်တုံလေး3 3ဟုတ်နော်36ငါမပက်လဲ3မျိုးမယ်လို့ထင်တယ်3ကိုပထမကျွန်တော်ပြောဖို့အတွက်ဒါဒီနေ့ဆိုညနေမနက်ကထွက်သွားတယ်ဗျာနော်ကျွန်တော်ဒီ3ရက်ဒီ4ဒီတစ်ပတ်စာနောက်တစ်ပတ်ဒီ4ရက်စာကိုကျွန်တော်မနေ့ကကြိုးကြည့်ထားဘောနော်ဘာပြရင်ဒီဘူးမကျော်ဘာပြရင်ကောင်းမလဲဆိုပြီးတော့3ကဒီနေ့မနေ့ကွက်ဆို3တက်အဲ့ပါလေကူပရိတ်နဲ့အဲ့မှာ3တက်ထွက်သွားတယ်ဗျာနော်ကဲအဲ့ဒါနဲ့ကျွန်တော်ထပ်ရှာလို့ခုကနောက်ကျသွားတယ်နော်ချင်းကြီးကိုတော့ Okay နောက်ထပ်ပါလဲဒီခွန်ရယ်6ရယ်3ရယ်ခွန်3 6 6 3ခွန်ခွန်3 6 3လုံးပေါင်းရင်6ပါ6ကလုံးပါထွက်လာ6 3 6ခွန်6ဆိုထွက်တယ်โอเคเนาะဟုတ်ပြီကျွန်တော်ရဲ့ need to ကျွန်တော်ပြောစကားအတိုင်းပဲကျွန်တော်ပြောမုံပြောစကားပဲပြောနေကြအတိုင်းပဲကျွန်တော်တော့ပြိနေပဲပြန်ဖမ်းပါမှာဒါတော့ဒီကောင်ဆိုရင်အခုတို့အခွေထွက်လာအခွေဆိုရင်ဘူဝတက်တက်ခွန်ဝတက်တက်တွေ့လာငါးတက်တက်သုံးဝတက်တက်ထွက်သွားတယ်เนาะအခွေနဲ့ဘာမှကိုမဆိုင်ငါးလုံးမှာဒါဒါစားဆိုလေးလုံးပေါ့လေးလုံးမှာကျန်လေးလုံးလုံးမှာအပီးထွက်မသွားဘူးဟုတ်ပြီပြီးပြီးမပြီးပြီးကျွန်တော်တော့ကဲပရိတ်နဲ့ပဲသွားမယ်โอเคပရိတ်ကဲလာပရိတ်ကတော့အုပ်ရတော့မှာလေး38သုံးလုံးပေါင်းကြီးက1ပါဒါပရိတ်နှစ်ပါဝါခွန်နှစ်ခွန်ပရိဟုတ်နော်ဒီမှာ4 3 8 3လုံးပေါင်းကြီးနှစ်ပါနှစ်ပါဝါခွန်နှစ်ခွန်ပရိနှစ်ခွန်ပရိပါထွက်လာခွန်ပရိ3 4ထွက်တယ်နှစ်ခွန်ပရိဒီမှာ4 3ထွက်တယ်ဟုတ်နော်အဲဆိုရင်3 4 4 3ကျုံးဝင်တာပေါ့ဒီမှာဟုတ်တယ်နော်ဒီမှာ3ပါတာဆိုတော့ဟုတ်ပြီ3လေးအကျုံးဝင်တယ်4 3လေးပါတော့ဗောဗျာ3လေး4 3ဟုတ်ပြီစက်ကြည့်အောင်3ရယ်ခွန်ရယ်3 3ခွန်3လုံးပေါင်းညက3ပါ3ပါဝါ8 3 8ပရိတ်3 8ပရိတ်ပါထွက်လဲလုံးရှုံးလေးဒီမှာ6ခွန်ကျော်နဲ့မဆိုင်ဘူးဟုတ်ပြီ1နှစ်ကျော်နဲ့ဆိုင်နေတယ်4 4ကျော်နဲ့ဆိုင်နေဒီမှာ4ပါတော့โอเคเนาะဟုတ်ပြီ1နှစ်ထွက်လဲ4 4ထွက်တယ်ဟုတ်ပြီစက်ကြီးဟာတည်ရဲ့နေရဲ့တည်ရဲ့1နှစ်တုံးလုံးပေါင်းကြီးက4ပါ4ပါပါကို4ကိုပြိ၄ကိုပြိ
အထွက်တယ်ဒီမှာ36ထွက်တယ်63ထွက်တယ်76ထွက်3ချိန်တော့ထွက်ဟုတ်နော်ဒီမှာ76ကျွန်တော်အကျုံးဝင်တယ်36ကျွန်တော်နဲ့3နဲ့63ကျွန်တော်နဲ့လည်းအကျုံးဝင်တယ်တော့ပါတော့ဟုတ်ပြီ36ပါတယ်63ပါတယ်76ပါတယ်ဟုတ်ပြီဆက်ကြည့်ဒီဘက်တော့တမျိုးတမျိုးပြောင်းရတော့လားအချင်းကြီးကိုလို့လဲတင်တာကြင်ရောဟာကိုအားရပေးတာမပေါက်တော့တချို့တွေစိတ်မြင့်နေကြတော့အားကြောင့်ကျွန်တော်လဲအားနာတယ်နော်ကျွန်တော်မန်ပါတွေတွေ့လဲကျွန်တော်ရှုံးတာမျိုးတွေကျွန်တော်လဲမလိုလားဘူးလေကျွန်တော်ကိုယုံကြည်လို့မို့မန်ပါဝန်ထားတာကျွန်တော်တို့ဒုက္ခပေးလို့ပဲအဖြစ်ခံမလဲအားကြောင့်ကျွန်တော်တင်းကြီးမဟုတ်တင်းကြီးကျွန်တော်ပြန်ပြီးတော့လုပ်တဲ့ဘောပါအဲကျွန်တော်ကိုရဲ့မူကိုပြောင်းလိုက်တာเนาะအခွေဒီဒီကထားတော့တာအခွေနောက်ပိုင်းနောက်ဆိုရင်မဟုတ်ဘူးဘရိတ်နဲ့ဟိုကပြန်အဲ့လိုမျိုးပြောင်းတော့မှာဗျာ၃ပင်ရိုက်နဲ့ရှားပေးတယ်၄ပင်ရိုက်နဲ့ရှားပေးတယ်ကျွန်တော်အခုเนาะနောက်၂ပင်နဲ့ရှားပေးတယ်၂ပင်ကတော့ကျွန်တော်အခွေလေးချင်းကြီးကိုတော့မနေ့ကလည်းပြောပြီးမနေ့ကဘူးလို့ခွန်66ခွန်ထပ်သွားတယ်เนาะအဲ့လိုလေးတွေပေါ့အခွေမှာโอเคစက်ကြည့်အောင်အခုလည်းပါလေကဲမနိုင်ကလေးဒါပြီမနိုင်ကဒီမှာဘယ်လောက်လဲတုံးလုံးပေါင်းညက်3ညပါမနိုင်ကမရောက်သေးခင်ဘုပရိနေပဲသွားတယ်3ညဟော sorry မနိုင်မှာဒီမှာ4 3ညကိုတုံးလုံးပေါင်းညက်3ပါ3ပါပါ8 38ပရိ38ပရိပါရထွက်တယ်ခွန်6ကျောင်းနဲ့အကျုံးဝင်တယ်3ပရိတ်ရှင်းငါအကျုံးဝင်တယ်ဟုတ်ပြီနော်ဟုတ်ပြီကျွန်တော်အပူပြောင်းမယ်လို့ပြောခဲ့တာချင်းကြီးကလို့မှတ်မိလားပြောက်ကိုတကယ်လေးပြောင်းတယ်ဘာလို့အပူတွေထွက်သွားတယ်ဟာသူဘယ်တော့မှနောက်ပတ်အပူမထွက်ဘူးအတဘာဝပဲအပူ5ချိန်ထွက်သွားတယ်ဗျဟိုဘက်က5ချိန်လုံးမှပြန်ကြတယ်ဒီရဲ့အပူတော့လူတွေဒုက္ခရောက်ကုန်တော့ဗောနော်โอเคကဲမနိုင်ကလေးလိုက်မင်းနိုင်ဒီချင်းဆိုခုချင်းဆိုတိကူဘောတချို့ပါလဲ။ကဲမင်းနိုင်လာ။ကိုတက်နှလုံးပေါင်းချင်းဘယ်လောက်လဲ။၃ညအဲမင်းနိုင်ကလေးဒါဆိုရင်တဘောပေါက်ပါပြီတချို့ကဘာပြောချင်တယ်။ပျောက်ကနန်း၃ညလိုက်တာမဟုတ်ပါ။သူ့ရဲ့မူအရကျွန်တော်ရှားတွေ့တာကိုပြောတာနော်။ကျွန်တော်ပျောက်ကနန်းပျောက်ကနန်းဘယ်တော့မှမလိုက်ဘူး။ဒါသူ့ရဲ့မူအရကျွန်တော်ဟိုရှားထားတဲ့ဟာတွေကမူအရ5 9 8 3 3 9 9 3 9မနိုင်ပတ်လာဒီဘက်3 9လာခွန်လာမှာဟူမကြုံโอเคနောက်ပါလေ6 နဲ့4 နဲ့နှလုံးပေါင်းရင်3 9ပဲเนาะโอเคโอเคနောက်ထပ်3 93ည6 1 3လုံးမောင်းညံဘယ်လောက်လဲ3ညပါပဲတဲ့မင်းနိုင်ကလေးနော်နောက်3ညလေးမဲလေးရေ3ရေ3ရေ4 3 3 3လုံးမောင်းညံဘယ်လောက်လဲ3ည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 ဟုတ်ပြီ break ကဲ break ကပဲလေဒီမှာဘလောက်လဲဒီမှာဆွဲခဲ့တာဟိုဟိုရောအဲကြောင့်ကာလာလေးထွက်ပါဆိုနောက်ဆုံးကျမှကျွန်တော်ပြီးခဲ့တယ်၃လုံးပေါင်းညက်ဘလောက်လဲဒီ၃လုံးပေါင်း break က၃ညတဲ့၃ညပါပါ5 ၃ည5 break ဘာမှမစင်စားနဲ့ပါတဲ့အပူပြောက်တာတွေတဲ့အပူလို့အပူဖြစ်နေအပူနော်3ည3ည5မှမစင်စားနဲ့တော့3ည5 3ည3ည3ည5ဒါမေး3ည2ကခွန်းလို့ဆိုရင်3ည9 Okay Okay ဒါပဲဒီကြောင်အောင်လိမ့်မယ်ပါဝါလည်းပျောက်နေတဲ့အတွက်3ည5အဲ့3ည5ကိုပို့ပြီးကူးဆိုင်ပါကျွန်တော်လို့ဆိုရင်ပေါ့နော်
င်တော့လို့စဉ်ကျွန်တော်ပြန်ပြီးတော့လှုပ်လိုက်အဲ့တုံညာငါးဟုပဲအဓိကထားပါအပူပျောက်သွားလို့မဟုတ်အပူရဲ့လို့မလိုက်နဲ့ဗျအဲ့တုံညာငါးဟုကျွန်တော်ပူတဖို့ကြတယ်โอเคเนาะအဲ့လိုပဲလှုပ်လိုက်မယ်တကွာကောင်းလိုက်ခြင်းတမဆိုတဲ့ညီကိုတွေအတွက်ပါတုံညာငါးဟုတဲ့တုံညာတုံညာငါးငါးတုံညာပေါ့ဗျာเนาะအဲ့မှာတုံညာခွန်တုံညာတုံညာရံအဲ့တုံကွက်ပဲဗျာเนาะအမကျော်တုံညာလာလိမ့်မယ်ချင်းဘူးလို့နော်မမဝင်ညာဟိုင်းဟိုင်းနေတဟိုင်းဟိုင်းနေမလုံးနဲ့ဗျာနော်ပြီးခဲ့ဘက်ကပြောပါဂျားထဲမှာတော့ဟိုဟိုင်းနေရတော့ကျွန်တော်ဟိုအားတဲ့ချင်းကျွန်တော်လုပ်ငန်းခွန်ထဲမှာဖုန်းမကင်ရလို့ပါဖုန်းကင်လဲဟာလေးအပြင်းလွားနေနော်အပြင်းလွားကင်လို့တွေ့တယ်ဆိုတော့ကျွန်တော်လန့်လန့်ပြေးပါတယ်နော်အဲတူတူရတချို့ဂျားထဲမှာလာတဲ့ဟိုင်းနေရတော့လန့်တောင်းတာတဘောပေါက်ပါတယ်โอเคညမမဝင်ညာဒီဖုန်းပိုင်ပါပဲဖုန်းထားတယ်ဗျာနော်ဖုန်းခေါ်လို့မရပါဘူးဗျဘိုက်ပါဦးတစ်ပတ်မှာ1000မှာ2000နေ3000နေတကြီး5000နေ2000ခွဲနေမလုံဘူးเนาะခင်ဗျားတို့တကြီး5000နေပါရဲ့ဘလူလူတွေဘလူမျိုးအကွက်တွေရှားပြီးပေးတယ်လဲကျွန်တော်မသိဘူးเนาะ5000နဲ့တဘောတော့ကြတယ်ဗျတစ်ခါကျတိုးတောင်အားကြကိုကတော့ထိုးနေရပါကိုကတရားကျင်လှုပ်စားမှာကိုကလည်းထိုးနေတဲ့အတွက်ဒီနေ့ဆိုရင်ဒီဘက်ဆိုရင်ခင်ဗျားတို့ကျွန်တော်ခံမှန်းကြည့်ပါဗျာကျွန်တော်ဘယ်လောက်ထိညမလဲဆိုတာနော်โอเคဗျာကဲအားလုံးပဲကျမချမ်းသာကြပါစေဗျာနော်နောက်ထပ်အခွေလေးထပ်ပေးမယ်အခွေလေးကတခါတည်းပြောလိုက်ရမလားအခွေမပြောတော့ဘူးလို့ဖိုင်ရှိမှာဆိုတော့နော်အားလုံးပဲကဲကျမချမ်းသာပါစေ